မင်္ဂလာပါရှင်7 TV episode ခွင့်ကဏ္ဍကနေကြိုဆိုပါရစေ။မေလ29ရက်နေ့မနေ့ကလူမှုကွန်ရက် Facebook စာမျက်နှာပေါ်မှာရေးမန်းစားခဲ့တဲ့အကြောင်းအရာတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ပထမအုပ်ဆုံးတစ်ခုအနေနဲ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့ဝေးပြီးချင်းမှာလမ်းထားလျှောက်တယ်ဆိုတဲ့ကလေးငယ်သူရဲ့ဗီဒီယိုဖိုင်အကြောင်းပဲဖြစ်ပါတယ်။ဒီဗီဒီယိုဖိုင်ကိုရိုးရာလေး Facebook စာမျက်နှာကနေပြီးခဲ့တဲ့တောက်ကြနေ့ကတင်ခဲ့တဲ့ဒီဗီဒီယိုဖိုင်ဟာဆိုရင်ကြည့်ရှုသူတွေကအန်အော်ဗနန်ဖြစ်ခဲ့ရပြီးမျှဝေသူပေါင်းလည်းတန်းနဲ့ချီရှိခဲ့ပြီးဖြစ်ပါတယ်။ဒီဗီဒီယိုဖိုင်ထဲမှာဆရာဝင်ကလက်တပတ်နဲ့ကလေးငယ်ကိုခိုင်းထားပေးပြီးကလေးငယ်ဟာသူ့ခြေထောက်တွေကိုအားယူပြီးတလှမ်းချင်းလှမ်းလျှောက်နေတာကိုတွေ့ရမှာပါလို့ရေးသားပြီးတင်ခဲ့တဲ့အတွက် Facebook သုံးဆွဲသူတွေကမှပြန်နှံလာခဲ့တာပဲဖြစ်ပါတယ်။ Stepping Reflex ဆိုတာမွေးကလေးကပါပါတယ်။ကလေးကိုထောင်ချပြီးနည်းနည်းမြင့်တဲ့အပေါ်ခြေထောက်ကလေးတွေထိပေးထားရင်အလိုလိုလှမ်းပါတယ်။ကလေးတိုင်းကိုစမ်းသပ်တာပါကွယ်အစမ်းမဟုတ်ပါဘူးဆိုပြီး Facebook သုံးဆွဲသူတွေရဲ့မှတ်ချက်တင်တဲ့အတူအပြေးသမားဖြစ်မှသိကြတယ်။ဒါမှမဟုတ်စစ်ဖြစ်ရင်ပြေးနိုင်တာပေါ့ဆိုပြီးနောက်ပြောင်တဲ့သဘောနဲ့မှတ်ချက်ရေးသားခဲ့သူတွေကိုလည်းတွေ့ခဲ့ရပါတယ်။ဒုတိယတစ်ခုအနေနဲ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့မန္တလေးမြို့မှာမင်္ဂလာမောင်နှံတို့ကဆိုင်ကယ်နဲ့လှည့်လည်ခဲ့တဲ့ဗီဒီယိုဖိုင်အကြောင်းပဲဖြစ်ပါတယ်။ဒီဗီဒီယိုဖိုင်ကိုတန့်စင်အောင်မြင်တဲ့ Facebook သုံးဆွဲသူတူကနေစိတ်ကူးထားတဲ့အိမ်မက်တခုအားကြရဲကျွန်တော်လည်းကြရင်လေကူးရိုလိုက်ပေးပါအောင်လို့ရေးသားပြီးမေလ28ရက်နေ့ကတင်ခဲ့တဲ့ဒီဗီဒီယိုဖိုင်ကိုကူးချိန်ထိဝင်ရောက်ကြည့်ရှုသူ3သိန်းကျော်ရှိပြီး Facebook သုံးဆွဲသူရဲ့ကြားမှာပြန်နှံလာခဲ့တာပဲဖြစ်ပါတယ်။သဘောကျသွားပြီသူများနဲ့မတူတဲ့စိတ်ကူးလေးပါပဲ။ကိုစရာကြီးပါလားဗျာမန္တလေးသားတွေရဲ့ထွန်းချက်မင်္ဂလာလှည့်လည်ပွဲတဲ့လမ်းမာတဲ့စိတ်ကူးလေးရာဆိုပြီး Facebook သုံးဆွဲသူတွေကမှတ်ချက်တွေရေးသားခဲ့ကြတာကိုလည်းတွေ့ခဲ့ရပါတယ်။နောက်ဆုံးတစ်ခုအနေနဲ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့မီးလောင်တန်ရာကိုတီလာဘီယာငါးအရေကိုနဲ့ကုသနိုင်နေဆိုတဲ့အကြောင်းပဲဖြစ်ပါတယ်။ဒီအကြောင်းအရာကိုရိုးရာလေး Facebook စာမျက်နှာကနေတီလာဘီယာငါးအရေကိုမှအစိုးဓာတ်ပါဝင်မှုကိုလဂျင်ဓာတ်နဲ့ယောဂါခုခံကာကွယ်မှုပမာဏကလူသားရေပြားနဲ့နှိုင်းရှင်နိုင်တဲ့အတိုင်းအတာရှိတယ်လို့သိပ္ပံပညာရှင်တွေကတွေ့ရှိခဲ့တာပဲဖြစ်ပါတယ်။တက္ကသိုလ်တခွဲခန်းကသိပ္ပံပညာရှင်တွေဟာတီလာဘီယာငါးအရေပြားကိုပိုးသတ်စေနေပိုးသတ်ပါတယ်။ဗိုင်းရပ်စ်တက်ပြီးလို့ထုတ်ပိုးပြီးအေးခံထားတဲ့ငါးအရေပြားတွေဟာငါးညီနဲ့မရှိတော့ပါဘူး။နှစ်နှစ်အထိအထားခံပါတယ်။မီးလောင်တန်ရာရရင်အဲ့ဒီတန်ရာတဝိုက်ကိုတီလာဘီယာငါးအရေကိုအုပ်ပြီးပတ်တိစီထားရမှာပါ။ဒါပေမဲ့ခရင်လိမ့်ပေးစရာမလိုပါဘူး။ရဲကြလို့ပတိပြန်ခွာလိုက်ရင်ငါးအရေကုန်က6နေပြီဖြစ်လို့ဒံယာဘော်ကနေအလွယ်တကူခွာနိုင်မှာပါတီလာဘီယာငါးအရေကုန်နဲ့ကုသရင်နာကျင်မှုဝေဒနာတတ်တာဈေးနိုင်ပြီးစိတ်ကုသဈေးကလည်း85ရာခိုင်နှုန်းတတ်တာဈေးနိုင်တယ်လို့သူတေတီတွေကပြောပါတယ်လို့ရေးသားပြီးဓာတ်ပုံအနေနဲ့အတူဖော်ပြခဲ့တာပဲဖြစ်ပါတယ်စားဖြစ်ကဲကအသေးစားဒါမှမဟုတ်ဒံယာမပြင်းရင်စိတ်ကြီးအချကိုပြချပြီးအုံးစီနဲ့ပြပြဖြောပြီးတနည်းနှစ်ချိန်လေးပြီးရင်မူလအရေပြတိုင်ပြန်ရပါတယ်ကျွန်တော်ကိုယ်တိုင်းလုပ်ပေးနေကြပါဒီလိုမျိုးဖြစ်ရင်အင်ဂျင်ဝိုင်းအဟောင်းလောင်းတဲ့တခါတည်းအေးသွားတယ်စမ်းကြည့်မယုံရင်ဆိုပြီးဖိဆိုသုံးဆွဲသူတွေကသူတို့အတွေ့အကြုံနဲ့မျှဝေတဲ့မှတ်ချက်တွေရေးသားခဲ့ကြတာကိုလည်းတွေ့ခဲ့ရပါတယ်။ဒီနေ့အတွက်ဖိဆိုတခင်ကဏ္ဍကတော့ဒီလောက်ပါပဲ။7 TV ပြည်သူများအားလုံးရှင်လန်းချမ်းမြေ့ကြပါစေလို့ဆုမွန်အောင်တောင်းပေးလိုက်ပါတယ်ရှင်။